အားလုံးမင်္ဂလာပါခင်ဗျာပရာလောကဝိတုဇလန်လေးကိုတင်ဆက်ပေးရမယ့်ချိန်ကြာရောက်လာပြန်ပါပြီတညာတင်ဆက်ပေးမယ့်ဇလန်လေးကတော့စာရေးသူမောင်ညိုမိုင်းတန်လေးရဲ့သူဘဆိုတဲ့ဇလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကျွန်တော်မြန်မာလူမျိုးတော်တော်များများကနားရေးကိစ္စနဲ့ပတ်သက်ပြီးရှေးရထုံးစံဒလေးရအထီးခိုက်အပြစ်မရှိအောင်လို့ပြုလုပ်လေးရှိကြတယ်နေ့တွေစနစ်တွေကလည်းတရွာတပုတ်ဆန်းဆိုသလိုရှိကြပြန်တယ်ဆိုကြပါစို့ဗျာအိမ်ထဲအိမ်မှာရှိတဲ့မိသားစုတွေကတယောက်တူကွယ်လွန်နှိမ့်ဆာရောက်သွားရင်တော့ပထမဦးဆုံးအိမ်ဝင်အောင်မဲမဟာဂီတိမောင်တို့မှကိုအရင်ဆုံးဖြုတ်ပြီးတော့ခြံစည်းရိုးမှာတွားချိတ်ထားလေးရှိတယ်အဲ့ဒါကိုတော့ဘာလို့လုပ်ရလဲဆိုတာတက်ကြီးဝါကြီးချုပ်ကိုမေးကြတဲ့အခါမှာတော့လူသေးဆုံးချင်းဖြစ်သွားရင်အိမ်ကမတက်တဲ့ဘဝကိုတက်ရောက်သွားတယ်အဲ့ဒီမိငွင်ကိုအိမ်တွင်ကိုမမြင်စေချင်လို့အိမ်တွင်အောင်ဆွဲထားတာကိုဖြုတ်ပြီးတော့အိမ်တွင်ကိုခဏရှောင်ထားတဲ့သဘောပဲဒါအပြင်တခြားအကြောင်းတွေလည်းရှိသေးတယ်ကျွန်တော်တို့တရားသဘောနဲ့တွေ့ကျင်တော့သက်ရှိမှန်သမျှကတေမျိုးပဲဖြစ်ပါတယ်ဒါကတော့ဖျားရှင်ကိုတော်မြတ်ကြီးဟောကြားခဲ့တဲ့တရားနှစ်ချုပ်ပဲရုပ်နဲ့နာနဲ့ပြည့်စဲသွားတာပဲအနိစ္စမမြဲဘူးဆိုတာကိုသင်္ခါရတရားကိုသက်ရှိတွေရှောင်လို့မှမရပဲမမြင်ခြင်းလည်းမြင်ရမှာပဲမကြုံခြင်းလည်းကြုံရမှာပဲအဲ့ဒါအိမ်တွင်နဲ့ကိုမမြင်စေချင်လို့နတ်မတတ်မှာဆိုလို့အိမ်မတတ်တော့လို့ဆိုပြီးတော့နတ်ကိုအရင်ဆုံးဦးစားပေးပြီးတော့ခဏရှောင်ခိုင်းနေရက်လက်ပြီးမှအိမ်ကိုတန့်တော့အောင်ရေးဆေးတယ်အိမ်တွင်အောင်ကိုဘောင်းတော့မှမကြံအကုန်တက်လဲပြီးတော့လက်ဖက်အမွှေးနဲ့တာနဲ့အိမ်တန့်တော့ပါပြီကိုတော်ကြီးကိုတော်ကြီးတို့ဒီအိမ်ကိုပြန်ကြွတော့မှပါရခင်လိုပဲစောင့်ရှောက်တော့မှပါအုံအသည်ဘောင်းတော်တဲ့အမွှေးနဲ့တာပန်းတပြေလက်ဖက်တွေနဲ့အသည်ပြုတ်ပြင်ပြီးတော့ပင့်ဖိတ်ပါတယ်အိမ်တွင်ဖခင်ကြီးအဲ့လိုပြောဆိုပြီးတော့ပြန်လှုပ်ကြတယ်ကျွန်တော်အဖေကိုယ်လုံးတော့အမေကအခုပြောတဲ့အတိုင်းလုပ်တယ်တခါအမေကိုယ်လုံးမြန်တော့လေကျွန်တော်အမကြီးကအမေလို့တလို့အုံးတက်လဲပြီးတော့ပြန်ပင်ဖိတ်တယ်ကျွန်တော်တို့လူနေမှုပတ်ဝန်းကျင်မှာအဲ့ဒီလိုလူသေးရင်ဆွဲအုံးကိုဖြုတ်ရက်လဲပြီးတဲ့နောက်နေ့အုံးတက်ပြန်လဲပင်ဖိတ်ကျွန်တော်တမီးလေးဖွေးစုံတင်ကိုယ်လုံးတော့လေလူကြီးပိုင်းကအဲ့လိုပဲလှုပ်ပေးကြတယ်ကျွန်တော်လေဖာတိဖာတာနေတော့ဝမ်းမကန့်ကွက်ဘူးအသေးချာစဉ်းစားကြည့်ရင်တော့ထေရဝါဒနဲ့တော့ဖီလာဆန့်ကျင်နေအိမ်တွင်းဖခင်ကြီးမဲမဟာဂီရီမောင်တင့်တယ်လေတေဘူးသူစစ်စစ်ပဲတေရားမှာရိုးရိုးတေတာမဟုတ်ဘူးတကောင်းမင်းကမောင်တင့်တယ်ခွန်အားကြီးတယ်ကိုစိုးရင်ကြောက်ရွံ့ပြီးတော့ကလိန်ညံပြီးစကားပြေမှာကျိုးတုတ်ပြီးတော့ဖိုးကျင်းထိုးပြီးတော့မိလောင်တိုက်သွင်းတက်လို့တေရတာအစိမ့်သေးဖခင်အောင်နဲ့ပြောရရင်တော့ပရလောကသားထားပါတော့ဗျာအိမ်တအိမ်လူသေးတာနဲ့ဥတင်တယ်မိတင်းရဆွဲအောင်ကိုအိမ်မတက်ပြီတော့နတ်မတက်မှာဆိုလို့စွန်ပေးရတာဆိုတာကလည်းကျွန်တော်တို့မြန်မာတွေကြီးလက်တော်ရမြို့ပါမကြမ်းမဖြစ်မနေပြုတ်လုပ်ပြရတယ်ရှေ့ရုပ်အမှုတလေးပဲအိမ်တွင်းအောင်မဆွဲသူတွေကြတော့အဲ့ဒီအယူကိစ္စလည်းမရှိဘူးဘာမှလည်းမဖြစ်ဘူးတွားလိသူဘဘဲမောင်တင်တယ်လို့ခေါ်တဲ့အိမ်တွင်းမင်းမဟာဂီရီနတ်ကြီးကလည်းအပြစ်မပြောဖွင့်မယူဘူးဒါကနိုင်ကိစ္စဖြစ်လာရင်အတိကပြုတ်ကြတယ်တလေးပဲနိုင်နဲ့ပတ်သက်ရင်တော့ကြောင်းအောင်ဆိုရင်မူတွေရှိပါတယ်ဒါပေမဲ့လည်းနိုင်ကိစ္စနဲ့ပတ်သက်ပြီးတော့ထူးဆန်းတဲ့ဖြစ်ရတွေတော့ရှိခဲ့ပူတယ်တိုက်ဆိုင်တာပဲလားခိုက်တာပဲလားမပြောတတ်ဘူးဝမ်းနဲ့စရာတော့ဖြစ်သွားတာဖြစ်ပုံကဒီလိုပါတနေ့မှာတော့ထုံးစံတိုင်းအာတုဘချလာတယ်သိတဲ့လူကတာမန်လကစားဝန်းနှန်းစင်ရတာရှေ့ဆုံးကတုတ်တံမှာမြေချတရားနာတရဏဂုံတင်မို့အတွက်တန်ငါးငါးပါးကကာတစီသူ့နောက်မှာတော့တေသူကိုရဟုတ်ရဲ့အလောင်းတင်နိုင်ကကျေးဇူးတန်ကတော့ဒူဝဝေးနေပေါ့ဗျာအဲ့တုန်းကတော့နာယေးကွန်ညီမို့တင်မပေါ်သေးဘူးစီဝင်တရားကနာယေးတင်နိဗ္ဗာန်ရှိပေမဲ့နိဗ္ဗာန်ရင်ကပြတ်နေတာများလို့တိတ်မတုံ့ကြဘူးဘတ်စကားလိုင်းကကားဒရိုက်ဘာစပယ်ယာဒါမှမဟုတ်သူ့မိသားစုဝင်တဦးတည်းကတယောက်တည်းရင်တော့အဲ့ဒီဘတ်စကားလိုင်းကခီးတက်တင်ဘတ်စကားနဲ့အလောင်းတင်တင်ဆိုင်အရောက်ပို့ပေးပြီးတော့ကွန်ညီလေးရှိတယ်ရင်နံကရင်နံလို့တမားဝင်တယ်သူကွယ်လွန်ကွယ်လွန်အလို့တမားရဲ့မိသားစုတွေကပဲကွယ်လွန်ကွယ်လွန်ရင်နံလုံငန်းကတကြိုးဖို့အတွက်ကာဒစီဝန်နှန်းကိုကူညီပေးလေးရှိတယ်အဲ့ဒါကိုရာဟုရဲ့အာတုဘကိုရင်နံကအမိုးဖွင့်ကားနဲ့လာချတာဖြစ်ချင်တော့ရက်ွက်ထဲကအိမ်တိန်ရှိမှအာတုဘကကရုတ်တရက်ဆက်ရက်သွားတယ်ရှိကအာတုဘကဆက်ရက်သွားတော့နောက်ကလိုက်ဖို့တဲ့ကားတွေကလည်းကြော်တက်မဖြစ်ပဲနဲ့တန်းစီပြီးရက်နေတယ်အဲ့ဒီမှာနေမယ်အာတုဘကရက်မိတဲ့
အနည်းဆုံးတိုက်ခိုင်ကအင်ရှင်ကဗျာဒေါသပုံထားပြီးကြမ်းနေဟဲ့ကောင်ဒရိုင်ဘာမင်းနားမလည်ဘူးလားငါအင်ရှင်မှာဘာလို့အားတက်ကွာကားကိုရဲရတာလဲအခုထွက်စမ်းထွက်လေကွာငါနော်ဒီမှာနေမယ်အင်ရှင်ကြီးရဲ့မိမရွှေလက်ကောက်15ခွင့်ကနေမိမကြီးကလည်းခါထောက်ပြီးတော့အစဲမျိုးစုံနဲ့ဆဲတယ်ဟဲ့နေတို့လူကမိုးရင်လူလုံးနားလေရမယ်လူလုံးမှသာတယ်အမျိုးရုပ်ကောင်တွေဖျားဖျားငါအရှိတက်တက်မှမှမတကားကိုရက်တက်တော့နေတို့ကိုရေစကန်တိုင်မယ်လမ်းလူကြီးကိုငတောင်းကိုမြန်မြန်တော့ခေါ်စမ်းရုတ်တရက်ဆက်ချုပ်ရင်သွားလို့ပါဦးလေးယာဟဲ့ကောင်ဆက်ပြတ်တာတို့ချုပ်ရင်တာတို့ငါမသိဘူးငါအရှိမှာအာတုပကရက်နေတာနမိတ်ဆိုးတယ်ကွာဟဲ့ကားဘောကောင်မင်းတို့ကောင်တွေကားကိုစင်းတော့ကြကွာစင်းတော့လေကွာဒီမှာဒီမဲအာတုဝလိုက်ပို့တဲ့လူတချို့ကရောကိုလွန်တို့ရဲ့မိသားစုကပါဓာတ်ပုံထားနေတဲ့လူကြီးလင်မယားကိုဝိုင်းတောင်းမှပြီးတော့မိတာရက်ခံကြတယ်ကားဒရိုင်ဘာနဲ့အကူကလည်းကားရဲ့ခေါင်းဖုံးကိုဖွင့်ကြည့်တယ်စစ်စစ်တယ်ဟိုနောက်ဒီနိုင်လောက်တယ်ဟဲ့မင်းတို့ကောင်တွေကိုစင်းတော့ကြလို့ပြောနေတာနားမလည်ဘူးလားကွာမင်းတို့ပါစက်နဲ့ပြောမြရင်တွေ့ကြရောပေါ့ကွာအင်ရှင်လူကြီးကဥကြောက်ဘွားလို့ခေါ်တယ်ဥကြောက်ဘွားကအိမ်ထဲကိုပြေဝင်ဝါတို့တချောင်းကိုဆွဲပြီးတော့အာတုပကောင်မောင်းသူကိုရိုက်မလို့လို့တော့လမ်းလူကြီးဖြိုရောက်လာပြီးတော့ဆွဲကြဖြောင်းပြကြတယ်မဆွဲနဲ့ငထိန်မလုပ်ပါနဲ့ဥကြောက်ဘွားရဲ့အခက်မတင်လို့ဆက်ချုပ်ရင်းရတာအိမ်ထဲဝင်မှာဗျာဟာဒါမှဖြစ်ကောင်းတဲ့ကိစ္စလေဗျာဟောရပြီရပြီကားကောင်းသွားပြီဒီမှာနေမယ်ဥကြောက်ဘွားကကားဆက်နှုံးမှာတက်စကန်ထားတယ်မတရှင်ဘသူလဲဟိပြောစမ်းကျမပါဦးရဲ့နင်တို့ငါအင်ရှိကိုမင်္ဂလာမရှိအောင်လုပ်တာနင်တို့ငါအင်ရှိကိုတန့်စင်အောင်လုပ်ဖို့အတွက်ကတော့ဝယ်ပေးရမယ်ပေးပါမရှင်မနေ့ပြန်လုပ်ပေးပါမယ်ဦးဟေးကားပေါ်တက်ကြအာတုဝကဆက်နှုံးပြီးတော့တုတ်တန်သွားတဲ့လမ်းကြောင်းတိုင်းတရွတ်တဖြူနဲ့မောင်းလိုက်တယ်သူ့သေးမှာကြောက်လို့နေမှာပေါ့အေးအဲ့လူကြီးမြ мян ဟဲ့မပြောပါနဲ့ဟဲ့အရှင်လူကြီးကြည်နေအောင်လို့တေသူကိုရာဟုရဲ့မိမမတ်တောင်းရှင်ကအုံဘောတဲ့ဘက်နဲ့သွားတောင်းမနေဦးကြောက်ဘွားတို့ကလည်းမျက်နှာတင်းတင်းနဲ့ပဲကြည်နေလိုက်ပါတယ်အင်းနီနာချင်းတို့ကလည်းမြောက်ပေးကြတယ်ဦးကြောက်လို့တာမှန်တယ်ငကြောက်ပဲဟာလာဆန်းတော့ရမလားငါကလည်းကားမောင်းတဲ့ကောင်ကိုပါတက်ရိုက်ချင်တာပါတက်ရိုက်ရင်ဇလန်းတွေရှုပ်ကုန်မှာပေါ့မကြီးဖုန်ကြီးငါးပါးပြင်ပြီးတော့စွန်ကြွေတရားနာရမှာပဲကျမတို့အင်ဒီနာချင်းလည်းဖိတ်ပါတော့မှအေးပါအေးမောင်ဟင်းကပဲလားမဓမ္မကောက်ရင်ကောင်းမလားလို့လေအဲ့ဒါဆိုဟိုလေအော်ရာမှမလားမကိုမမချစ်တတာအော်ရာပဲမှားရမယ်ဒါဆိုဟိုစိတ်သားနဲ့ပါတုံးလေးခွဲမှမှားလိုက်ပါလားဟင်းမမကျက်သားဓမ္မောင်းအများစားညီကပါလို့စိတ်သားတီးတန့်ကိုမှားရတာတော့နီလာမြင့်ကျမကစိတ်ဆက်အဲလေစိတ်သားဓမ္မောင်းကိုမဆားရတာကြားလို့ပါမမကြီးအန္တရာယ်ကင်းပရိတ်တရားနာစွန်ကြွေပြီးတဲ့နောက်မှာတော့တပတ်ကြာမှာတော့ဦးကြောက်ပွားရဲ့မိမဒေါ်ကျေးစီမူးတယ်ဆိုပြီးတော့သိပါရောဗျာစွန်ကြွေတဲ့နေ့ကလည်းဓံပောက်ကိုမနဲ့ရောညရောတဝါကြီးစားတာဆိုပဲဇေယဝန်ကတော့နှလုံးရောဂါပြင်အုံနောက်သွေးကြောပြတ်ပြီးတော့ကိုလွန်လာလို့မှတ်ချက်ပြုတယ်မဟုတ်ဘူးဒါလုံးဝမဟုတ်ဘူးဒါဟိုဘနှစ်လမ်းကျော်အာတုဘတော်ကဒင်းအာတုဘကငါ့အရှိမထိုးရဲလို့ဒီလိုဖြစ်ရတာငါမိမသိန်းတို့ကြောင့်အကောင်းကြီးကနေရုတ်တရက်တေးရတာငါမကြည်နဲ့ဖူလုံးဝမကြည်နဲ့ဖူအဲ့ဒါသာကြည်ဗျာဆရာဝန်ကနှလုံးယောဂါကြောင့်သူတို့ကြောင့်တေးရတာပြောလေဦးကြောက်ဘွားကမယုံဘူးယာဟူအာတုဘတင်ကသူ့အိမ်ရှင်မှာရက်ထားလို့ခိုက်သွားတာဒီလိုပဲဆွဆွဲတယ်တက်ကြီးဘွားကြီးတွေကတော့ကြောက်ဘွားမိမိမကတိန်နေစစ်လို့တေးရတာဘသူ့အပေါ်မှာအာကုတ္တမများနိုင်ကွာငါလည်းအချိန်မရွေးတေးရမှာပါလားလို့တရားနှလုံးသွင်းပြီးတော့နာယီကိစ္စကိုပြပြအောင်လုပ်အဲ့ဒါကကုသိုလ်တစ်မျိုးဖြစ်တယ်ဆုံးမနေတဲ့ကြားကပြောသေးတာငါမိမရက်လက်ပြီးရင်တော့ရာဟုမိမတိတ်တန်းနေဖြစ်ရမယ်ဟောဝတ်လဲပါရောဗျာကံကြမ္မာတစ်ပတ်လဲတယ်ဦးကြောက်ပါမိမအတုပချားတဲ့နေမှာပဲတဆွေလုံးတစ်မျိုးလုံးကအော်ဟိပ်ပြီးငိုကြတယ်အမလီအမေရဲ့တမီးတို့ဘယ်လိုနဲ့နေရမှာလဲကဲစဉ်းစားလိုက်ဗျာအဖေကြံနေတဲ့ဥစ္စာအဖေနဲ့နေပေါ့ဗျာဒါမှမဟုတ်လင်းယူပြီးတော့ကို့တင်နေတူနေဘာခက်လို့လဲအမရေအမအကောင်ကြီးကနေဖြစ်ရလေခြင်းအမရေတလာကိုတဲ့နေအဲ့ရတယ်လဲပြီးမှ
သိရင်ဖြစ်သွားတယ်အခုတော့ကျမတို့ကိုပြစ်သွားပြီပေါ့လေငိုကြောရှည်ပြီးတော့ဖွင့်နေတဲ့မိမတွေဗျာဖုန်းကြီးပြန်မှာအေးရင်ကျူးစားဖို့ကောင်းတယ်ဒီလိုနဲ့ပဲအာသုဘချလာတယ်ထုံးစံတိုင်းဖုန်းကြီးကဆဲပါကာရှိကလေးဦးကြောက်ပါမိမအလောင်းထင်အာသုဘကကဖုန်းကြီးကနောက်ကနေအသက်58နှစ်ဒေါ်ကျေးစီရဲ့အာသုဘကအာသုဘကမှာရွှေထီးလေးတက်လက်မိုးထားတယ်ယဟန်းမကြီးကြောင်းအမကြီးပေါ့ဗျာဦးကြောက်ဘွားကသူ့မိမအခေါင်းနားကနေမခွာဘူးအာသုဘကဘောကနေမင်းကြီးဆူဆွဲနဲ့တရှင်ရှုံငုံနေတယ်အရန်ချစ်တာမင်းရတူတိုင်းမင်းကြီးဆူချင်စရာကျေးစီရိုက်တန်ကလည်းအာသုဘကဘောမှာညံနေတယ်နောက်မှလည်းကုသတော်ဝိအဖွဲတွေကအတန်ချစ်ဆက်နဲ့မရဏနုတတိတန်ပေါက်လင်္ကာတွေကိုရွတ်ပြီးတော့ပါလာတယ်ဒီလိုနဲ့ပဲကာတန်ကြီးထွက်လာတော့မမျှော်လင့်မနဲ့အာသုဘတင်တဲ့ကကပတ်စံရှိတဲ့အင်ကြီးတဲ့အင်ရဲ့ရှေ့မှာပဲဆက်ချုပ်ရင်ရက်သွားတယ်။ဟောက်အောင်ရွှေကောက်ကိုလှုပ်ပါကွာ။ဘာဖြစ်လို့လဲမသိဘူးဗျ။ခဏလေး။ရှေ့ကအာသုဘကရုတ်တရက်ထိုးရက်သွားတော့နောက်ကအာသုဘလိုက်ပို့တဲ့ကားတွေအစီနဲ့ဆက်ကြောလမ်းမှာတန်းစီပြီးတော့လမ်းပိတ်နေတယ်။ဒီမှာနေမဲ့တိုက်အင်ကြီးကရွှေရောင်တဝင်းဝင်းနဲ့ထောင်ထောင်မောင်မောင်မိမကြီးနဲ့တူသားတွေသမီးတွေတူတွေတူမတွေတအုပ်ကြီးထွက်လာတယ်။ဟေးမတရှင်ဘသူတို့။မတရှင်ဘသူတို့လုံးမင်းနေတယ်လေ။နားမပါဘူးလား။ကျုပ်ပါဗျာ။ကားပေါ်ကလူတွေအကုန်စင်ဟင်ဘာလို့လဲဟင်အမကြီးဟဲ့နေမြန်မာလူမျိုးမဟုတ်ဘူးလားလူကြီးမဟုတ်ဘူးလားသူများရင်ရှင်မှာမတာကားကိုရက်ထားရမလားကြက်တရေကိုမရှိဘူးရက်နာလန်းနာတယ်အခုချက်ချင်းကားပေါ်ကလည်းအကုန်စင်ပြီးတော့ကားကိုစင်တော့ဟဲ့ကောင်တွေကားပေါ်ကစင်မလားမစင်ဘူးလားမစင်ရင်ကအကုန်လုံးကိုရိုက်မယ်ရွှေလကောက်ဝမိမကြီးရဲ့ဒါချင်းမျိုးတွေရောအင်းနီနာချင်းတွေပါတုတ်ဆဲထားဆဲအုတ်ခဲကျုံနဲ့ဝိုင်းထုမယ်လို့ရောဦးကြောက်ဘွားတယောက်လမ်းဖြတ်ပြီးကားပေါ်ကနေခုံစင်းနေကျေးစီရိုက်သူတွေခေါင်းထိန်သူတွေလိုက်ပို့တဲ့သူတွေကားပေါ်ကလူယောက်ျားသားတွေပါဆင်းလာပြီးတော့အာသုဘကားကိုဝိုင်းထုကြတယ်လေးလိုက်တာကွာဦးကြောက်ဘွားမိမကတေတာတော်မှငါတို့ကိုဒုက္ခပေးတယ်ဦးကြောက်ဘွားဝှက်လေတာဗျဟိုရာဟုဆိုတဲ့လူတေတုံးကလည်းသူ့အင်ရှိမှာဒါမျိုးဖြစ်တာကြောက်ပေါ်တို့လည်းများကြက်တည်းရင်မရှိဘူးဆိုပြီးတော့စေးတိုင်းတော်ခဲ့တာအခုတော့သူ့လှည့်ဖြစ်မှာပါဗျာခံပေါ့ဗျာတွန်းกว่าတွန်းယောက်ျားပါတာတွန်းกว่าဟိုအပေါ်ကမတာမကြီးကိုဖို့ထားပါဘူးဟောတွန်းလာပြီယွလာပြီယွလာပြီရောက်တော့မယ်ဟောအမလေးတေးပါပြီကွာဟေးကြောက်ပေါ်ကြီးမှောက်ရလဲပြီအာသုဘကဂုံးစင်မှာပဲဆက်ရှင်ရပြီးတော့ဆက်နှုတ်လို့ပြေးဆောင်ထွက်ရောဂါဒွန်တဲ့လူတွေမောက်ကုံကြကုန်ပြီမတရှင်ဦးကြောက်ဘွားအရှိန်နဲ့ပါသွားရင်မောက်ရလဲကြတာနှာခေါင်းရောပါးစပ်ရောဆုတ်ပြက်ပြီးတော့သူချင်းချင်းရဲထားတယ်လူတွေကဦးကြောက်ဘွားကိုဝိုင်းထူကြတယ်တိုင်းရင်ကြီးကရွှေလက်ကောက်ဝင်မိမထောင်ထောင်မောင်မောင်ကြီးကတော့ဦးကြောက်ဘွားဖြစ်ကိုကြည့်ပြီးတော့ဂိယုဏတက်စွာပေါ်ပြလိုက်တယ်ဒင်းမှာနှလောင်းပြိုင်တကြိုရင်ပိုးကောင်းတယ်ငါအင်ကလူတွေအိမ်ရှိနေရာကိုရေးဆေးပြီးတော့တယောက်ကမွန်းနွားနှုတ်နဲ့စိတ်ပြလိုက်ဆမ်းပါအဲသူ့လဲကိုလဲဆိုတာရှိကြတာပဲ။နာယီကိစ္စနဲ့ပတ်သက်လာရင်တော့ဟုတ်တော်ရှိမဟုတ်တော်ရှိအတင်းဆောင်မှားရင်ကိုလူတွေကကြောက်ရွံ့ဆိုရင်ကြတယ်။ဒီကိစ္စအမြင်ရှိအောင်လုပ်ဖို့ကလည်းအတော့ကိုစီအောင်လုပ်ဆောင်မှုအတွက်စူးစမ်းရအောင်ပါပဲ။ဒါကိုတော့ဦးကြောက်ပါတော့သဘောပေါက်သွားပြီထင်ပါတယ်။တခါမှာတော့ရက်ွက်လူကြီးတူရန်ကုန်ကအထူးကိုစေကမ်းမှာစေကူတာခံယူနေတည်သွားတယ်။တည်တဲ့ချိန်ကည10:30။တည်သူရဲ့မိကဦးဖိုးရှောင်းနဲ့ပတ်စံကလည်းရှိတယ်။ဆွေမျိုးကလည်းတောင့်တင်းနေ။ကိုပိုင်စည်းဝါးရေးလုပ်ငန်းတွေကလည်းတုံးလေးကိုရှိတယ်။အဲ့ဒါရန်ကုန်ရေဝဲတုတ်တံမှာမတူချင်ကြဘူး။ဆွေနယ်မျိုးနဲ့ကြကြနနာမြို့ပေါ်ကတင်းကြိုင်းမှာပဲတူချင်ကြတယ်။ဒါနဲ့ပဲတေသူရဲ့လောင်းကိုမိုးမလင်းခင်အင်းရောက်မြို့ပေါ်ရက်ကွက်ကမသိအောင်လို့တည်ယူလာတယ်။ရက်ကွက်ထဲကိုဝင်တော့မငိုသေးဘူး။အိမ်မောကကလည်းမနေရချပြီးမှငိုကြတာ။ငိုတန်ကြတော့ဦးဖိုးဆောင်တိတ်ပြီးဆိုတာသိကြပြီးတော့လာရောက်တင်ပေးကြတယ်။ဟဲ့မဆိုင်ကိုဖိုးဆောင်ရန်ကုန်ကအထုကူမှာစစ်ရုံတင်ထားတယ်ဆိုအမလီမဆိုကြည့်ရဲ့ရန်ကုန်မှာငွေကုန်ကြေးကြခံပြီးကုတာပါမနေ့ကဆရာဝန်ကမရတော့ဘူးပြန်တယ်ယူဆိုပြီးတော့ယူချင်လို့ဆိုလို့ညာရင်းကြီးမဲ့ကိုကားနဲ့ကိုပြန်တယ်လာလိုက်တာမိုးရင်းကနေအမောဖောက်လို့အောက်ဆီဂျင်သွင်းတော့မှပဲအမလီကိုဖိုးဆောင်ရဲ့အခုတော့ကျမကိုပြစ်ထားခဲ့ပြီပေါ့ဆိုပြီးတော့ငိုတော့တာလေတိတာပေါ့ရက်ကွက်ထဲကလူတွေကလည်း
အညံ့နေမှာမဟုတ်တာဒါပေမဲ့ခဲ့ရမြင်ခဲ့အတွေ့ရှိကြတော့နေကျော်ကြောင်းကျော်မြို့ကျော်ယူလာတဲ့မတကိစ္စမသိချင်အောင်ဆောင်နေကြတယ်တိတ်လည်းမယုံကြဘူးဟိုးတချင်ကတော့နိုင်ငံကျော်ပုဂ္ဂိုလ်ကြီးနိုင်ငံသားမှာကွယ်လွန်တော့မြန်မာပြည်ကိုလင်းနေကောင်းကင်ကတိတ်လာသေးတဲ့ဥစ္စာဘာဖြစ်လို့လဲဖြစ်တာပေါ့အကြီးကျယ်ဖြစ်ပြီးပါပကောလားရှေ့ကလူဦးကြီးတွေကစိုးရင်ကြတယ်မြန်မာတက်လီထုံးစံကမြို့ပေါ်စေယုံမှာကွယ်လွန်ရင်ရွာတွေကိုအလားမသွင်းရဘူးရွာပြင်မှာဒါမှမဟုတ်တင်ញိုင်းနေမှာလောင်းစင်ထုတ်ပြီးတော့ခေါင်းတင်ထားရတယ်ရွာပြင်မှာမွေးကြိုက်လိုပဲတည်တည်မိုးချိုပြစ်ခင်ရလိုပဲတည်တည်ရွာပြင်မှာတည်ရင်ရွာတွေကိုမသွင်းရဘူးရွာနာမှာဆိုးလို့တဲ့လူသေးမပြောနဲ့ကျွေးနွားတော်ရွာပြင်မှာမိုးကြိုက်မိုးချိုမှန်တည်ရင်ရွာတွေကိုမသွင်းရဘူးဒါကရွာတလေးပဲမြို့ပေါ်ကြတော့ချင်းချက်လေးတစ်ခုထားပြီးလှုပ်ကြတာရှိတယ်တခြားမြို့ရွာမှာတည်ပြီးတော့ကိုမြို့ကိုပြန်တည်ခြင်းမျိုးတော်ရှင်ကိုကတော့ဝဲပြီးတော့တဲခွင်တောင်းကြတယ်။မျိုးတဲ့သိရင်ခွင့်ပြုပါ။တချို့နားလဲစွာဂယုဆိုင်ပြီးတော့လှုပ်ဆောင်ကြတယ်။တေသူရဲ့ဝိညာဉ်လည်းမျိုးဝင်ရဲ့ဝင်ခွင့်ပြုပါလို့ပြောကြလေရှိတယ်။တချို့ကလည်းရှေးရိုးဝါဒီတချို့ဆိုရက်မီရက်ဖာရက်ဆောင်နှစ်တွေတော့ပေါ်တယ်ဝဲပြီးတော့ရက်ဆောင်နှစ်နဲ့ရက်မီရက်ဖာတွေထံအဲ့ရပြောရတာမျိုးလုပ်ကြတယ်။တနေ့မှာတော့ရွာတရွာကရွာလူကြီးလူရွယ်တယောက်မွေးကြိုက်တည်သွားတာအဲ့ဒီတကြုံတဲ့နေမှာတင်ញိုင်းကုန်းမှာချင်းချင်းနှောက်ပြောင်ပြီးပြောကြတယ်ငကြိုက်တငငချင်းမင်းရဲ့ချစ်ဆုံးတငငချင်းမောင်ဖေတိုးကိုပါခေါ်သွားတငငချင်းရေဟဲ့ဟဲ့ကောင်းလေးတွေမပြောကောင်းဘူးဖော့ဖော့ဖော့သူတို့ကတောက်ဖော့တောက်ဖက်ပြအဲ့ဒါဆိုနေလိုက်တော့ပါလားငထွေမောင်ဖေတို့လိုက်သွားပြီးရင်ကြုတ်လက်လိုက်မှာပဲအမလီဖော့ဖော့ဖရာဖရာငကြိုင်လည်းရက်လေပြီးရောငကြိုင်ရဲ့တငငချင်းမောင်ဖေတုံးနဲ့ငထွေတို့ညာရင်းကြီးမအရက်တော့ပြီးတော့ဖထွေရတာနှစ်ယောက်စလုံးမွေးကြိုက်ပြီးသေးရောစိတ်ယုံကိုအမြန်ပုတ်ပေးမယ်စိတ်မမီတော့ဘူးစိတ်ယုံမှာခရောင်ကတန်းပြောကြလေငကြိုင်ရင်ငါတို့လာပြီဟေးဟဲ့ကောင်ငကြိုင်ငါပါကွာမှတ်မိလားအဲ့လိုခရောင်ကတန်းနေပြောပြီးတော့သေသွားတယ်နားရီကိစ္စတွေအပြုတ်မှုတွေမကဘူးအပြောဆိုတွေစင်ငင်ရတယ်လို့လူကြီးသူမတွေကတဖွာဖွာပြောဆိုကြတယ်ကာကရှင်နာမည်ကကိုပြန်းရှိကိုပြန်းရှိကကြေးရွာဥက္ကဋ္ဌကိုစရဲလောင်း6ဦးပြိုင်တာကိုပြန်းရှိကမဲပုံများလို့ကြေးရွာဥချိုရင်မှုဖြစ်သွားတယ်လူကပညာခြေခံလည်းရှိတယ်စာလဲဆောင်အောင်ဖတ်တော့မြန်မာနိုင်ငံရေးကမ္ဘာနိုင်ငံရေးမှာနှစ်နှစ်ဆက်ဆက်သိတယ်အဟောပြောကလည်းကောင်းတယ်ရွာကြီးကလည်းကိုပြန်းရှိရွာကြေးရွာဥက္ကဋ္ဌဖြစ်သွားတော့နှစ်သက်သဘောကျကြတယ်ကိုပြန်းရှိကကိုနောင်တစ်စီရှိတယ်ဆိုင်ငယ်သုံးစီရှိတယ်လေပိုင်ရပိုင်လည်းရှိတယ်ပြီးတော့သူကသူ့ရဲ့မိမကလည်းငူလာတိုင်းပြចောင်းဆရာမရွာမြက်နဲ့ဖုံးနေမှာပါတယ်ကိုပြန်းရှိကဩကတာစဖြစ်ဖြစ်ချင်မှာပဲမှတ်မှတ်တတအလုပ်တစ်ခုလုပ်ဖို့အတွက်ရွာမိရွာဖားတွေနဲ့လုပ်ဖို့ကိုင်ပတ်တွေအတိမိတ်ဆွေတွေကိုအသိပေးတယ်ရွှေတစစ်တင်ញိုင်းရဲ့အဝင်လမ်းမကြီးကိုသူပြုတ်ပြင်မယ်ဟုတ်ပါဗျာရွှေတစစ်တင်ញိုင်းကရွာနီးချုပ်ဆက်ကကွယ်လွန်သူတွေမြို့ပေါ်ရဲ့ကွယ်ချုပ်ကကွယ်လွန်သူတွေရွာနဲ့ဆက်ဆက်နေတဲ့မြို့ရွက်ကွက်ကကွယ်လွန်သူတွေလေဒီရှုတစ်စစ်တင်းနိုင်မှာပဲလာပြီးတော့မြုပ်ကြတယ်တင်းညာရဲ့အေရီးယားဂျေဝန်ကလည်းအကျယ်ကြီးပြရှေးတင်းညာကြီးဆိုတာတက်တန်းရင်ကုတ်ကုတ်ပင်ကြီးတွေကအလွန်ကိုကြီးမာတယ်ပြီးတော့အုတ်ကုတ်ကြီးဒီပေါ်မှာလည်းအုတ်ဝိုင်းမီကိုင်းချနေဝန်ကတာယာတလုံးနဲ့လွမ်းစရာပဲပတ်စံရှိတဲ့သူတွေနဲ့အုတ်ကုတ်ကြီးတွေကတော့လက်ကုတ်တစ်ပေါင်မြင့်နေဂူတူးကလည်းအထူးကြီးပဲဗျဂူပေါ်မှာလူငါးဦးလောက်ဖေးထိုင်ရလို့ရတယ်။တန်းစီအဲ့လိုရအောင်လဲကျဲတယ်။တင့်ယုံများတန်းနိုင်သူတွေရဲ့အုပ်ကူလေးတွေအမှတ်တရအယိုးအိုးကြောက်တိုင်လေးတွေကတော့တန်းစီနေတာပဲ။စနေတကြလှုပ်ပေးထားလို့နဲ့ထင်ပါတယ်။ဂူကြီးဆိုအုပ်ကူကြီးတန်းဂူသေးဆိုရင်အုပ်ကူအသေးတန်းဆင်းရဲသူဆင်းရဲသားတွေတေသူတွေကတော့မြေပုံမမှုလေးပေါ်မှာမှတ်တိုင်လေးတွေစိုက်ထားတယ်။မြေပုံလေးတွေမမှုလေးတွေတန်းစီနေပုံကမင်္ဂလာတော်စစ်တဲငိုင်းကိုအတူယူလောက်ထားတယ်လို့ပဲတင်းချိုင်းရဲ့မြောက်ဖက်မှာစင်ရဲသားအင်္ဂလိပ်တွေရှိပြီးတော့မလှမ်းမကမ်းမှာတော့ကြောက်ရည်တွေတခုရှိတယ်ကြောက်ရည်တွေကရွာသူရွာသားတွေရေခတ်ရေတဲလောက်ကြတယ်ခတ်တာကတော့တင်းချိုင်းအဝင်လမ်းပဲရွာဝင်လမ်းမကြီးကရွှေတစစ်တင်းချိုင်းဝင်တဲ့လမ်းကမိုးရသည်ဆိုရင်တော့ကျွဲနွားတွေပါအတော်အလာရှိလို့ဖွထားနေတယ်အဲ့ဒါနဲ့နိဗ္ဗာန်ရင်ကဝင်ရခတ်တယ်အခန်းကိုထုတ်ပြီးတော့ပေ200ခန့်ကိုပကုံးနဲ့ထမ်းတော့ရတာရွာကြတော့
ကရင်မော်အခေါင်းတင်နေပြီးတော့ကျိုးနဲ့စားပြီးတော့ထန်လာတာပြီးတော့ဘောလန်တစ်ချောက်လုံးလူဝင်ရနဲ့ထန်ကြတာဆိုတော့မိုးရင်ဘွက်များချော်ပြီးတော့လဲကြတယ်ပို့ဆိုတာကလောင်းကိုတင်းကြိုင်းနဲ့ရောက်ရင်ကစားတယ်ဆိုပြီးတော့အလောင်းတင်ကရင်ကိုဟိုဆွဲတီဆွဲလှည့်ပတ်ပြီးတော့စော့တဲ့ကိစ္စပဲစဉ်းစားကြည့်ပေါ့ဗျာလူသေးလောင်းခေါင်းပါတဲ့ကရင်ကိုကစားကြတာမှတချို့ကကရင်တစားစီဖြစ်သွားပြီးတော့အခေါင်းနဲ့မြေကြီးပေါ်ကိုပြုတ်ကျပွန့်ထွက်တယ်ပုတ်ပွားစားပြုတ်နေတဲ့လောင်းကြီးကမျက်မကောင်းရှုမကောင်းထွက်ကြတယ်တေသူရဲ့လင်မယားသားသမီးတွေကချုံမွှဲချငိုတယ်တချို့ကဒေါသဖြစ်ပြီးတော့ခုတ်ပွဲရိုက်ပွဲဖြစ်ပြီးတော့ကတ်ကိုရောက်တယ်တခါတော့ကဖြစ်သေးတယ်ဗျဒေါ်ကြုံတိုင်းဆိုတဲ့မိမကြီးတေတုံးကတင်ညာကုန်းမှာကရသားတွေရောဒေါ်ကြုံတိုင်းရဲ့မိသားတူသားမျိုးတွေရောဒေါ်ကြုံတိုင်းရဲ့လောင်းကရင်မပြီးတော့ဝေးလို့អော်ပြီးတော့ឆាលេះလှည့်ကြတယ်တွန်းကြတယ်ဟဲ့မလုပ်ကြပါနဲ့အခေါင်းပြုတ်ကြမယ်ရက်ကြပါရက်ကြပါဝေးပစက်ကလည်းတာမင်ရေးဆက်ထားတဲ့တန်ချက်တွေကိုထိုးရင်းနဲ့အလောင်းကိုရှေ့တွန်းနောက်ဆွဲလုပ်ကြတယ်ဒေါ်ကြုံနှန်းကြီးဒီနေ့သေးမနှက်ပြန်ဆိုနှက်ပြေရောက်ဝေးဟေ့ဝေးဟေ့ဟေ့ဝေးဟေ့ဟေ့ဖွားကြုံနှန်းကြီးပျော်ဖို့ရာအလောင်းကိုသာချော့ကြဆော့ကြဒေါ်ကြုံနှန်းကြီးပြန်ရှင်ရင်အမေလင်တွေဝိုင်းကတော့ကြဝေးဟေ့တွန်းกว่าကြကြတောင်းတာပါတဲ့တော့အောင်မောင်ဝေးကြကြယောက်ျားပါတာဟောဖြောင်းဝုံးဆိုတဲ့တူအမလီဂရင်ကြီးတစားစီဖြစ်သွားပြီအမေအမေအမလီတေတာတော်မအဖြစ်ဆုံးလာကြတာအမေရေဂရင်ကတစားစီပြုတ်ထွက်သွားတယ်အခေါင်ကတိမ့်ညိုက်မိဘကိုပြုတ်ကြပြီးတော့တေသူဖွားကြုံနိုင်ကမျက်လုံးကြီးပြုတ်ပြီးတော့ရှာတက်လန့်နေပဲအဲ့ဒါနဲ့မခံမရနိုင်ဖြစ်သူဆွေမျိုးတွေကမိုးယူတောက်စားပြီးတော့အလောင်းဂရင်ရောခေါင်းမှာပျက်စီးအောင်စော့ကြတဲ့အဖွားကြီးရဲ့မိတူအပေါင်းတဲ့အုပ်စုကိုတွေ့ရပစ္စည်းနဲ့ဝိုင်းရကြတာဒိန်းတို့ကလည်းပြန်ချတယ်ဘယ်ရမလို့များတေသူဒေါ်ကြုံတိုင်းရဲ့အမျိုးအုပ်စုကလည်းမနေဘူးဗျအိနီနာချင်းလိုက်ပို့သူတွေကလည်းဒိန်းတို့အုပ်စုကိုကြည့်မရတားမရဘူးအားလုံးဝင်ပြီးတော့တမတာခေါင်းပေါက်ထိတ်ခွဲလက်ကျိုးနှစ်ရွက်ပိတ်ပြီးတော့စီးကန်းကိုပို့ရတဲ့အခြေအနေရောက်သွားတယ်ပြဿနာကတော့ကျိုးသွားတဲ့အလောင်းကရင်ကိစ္စပဲဒီနာကြီးကရင်ကဦးစင်းအောင်စင်ကျောင်းကနေယူလာတဲ့ကရင်ပဒုပတ်တည်းအကောင့်တင်မလို့ရင်တော့ဒီကရင်မဲ့တုံးရတာကားနဲ့မပုတ်ဘူးထမ်းပုတ်မယ်ဆိုလဲဒီကရင်မဲ့တုံးရတာပန်းလေးပိတ်စာကားဆဦးစင်းအောင်စင်ကျောင်းကပဲငှားတုံးရတာအခုကရင်ကတစားစီဖြစ်သွားပြီလိုက်ကစားလေးလည်းဆုတ်ပြေးကုန်ပြီဒီတဲ့င်းကမကြခင်ချက်ချင်းမှပဲဦးစင်းအောင်စင်ထံကိုရောက်သွားတယ်ဦးစင်းအောင်စင်တဝဲကျိန်လုံးနဲ့အာတုပအိမ်ကိုရောက်ချလာတယ်ငှားကျောင်းကနာကြီးကရင်ဖြစ်တဲ့ကောင်းနေအားလုံးရှိထွက်ဦးစင်းအောင်စင်တော့တရက်တရော်လုံးကကြောက်ကြတော့ဟိုမသားလူချမ်းဆယ်ယောက်မျက်နှာငယ်ထင်ရော်တွေနဲ့ရှေ့ထွက်ရကြတယ်မင်းတို့လားမှန်ပါဗျာမသားကိုဒီလိုဆော့ရကစားရတယ်လို့မင်းတို့ကိုဘယ်အမေလင်ကပြောတာတော့ဟမ်အတန်တိတ်နေကြတယ်ဘယ်သူမှဘာမှမပြောကြဘူးဟိုကောင်ပြောစမ်းမသိပါဗျာဒီကောင်ရောမသိပါဗျာဟိုကောင်တွေရောမသိပါဘူးဗျာတမိုင်းမရှိရာဇဝင်မရှိအစင်လာမရှိရိုးရာမရှိပဲနဲ့မင်းတို့လက်ထပ်ကြမှာပဲမဟုတ်ကဟုတ်ကနေတက်တော့ပြီးတော့ကမင်းရောထားလို့ငါကျောင်းကနာရီကရင်လဲကျိုးပြီးဇာပိစတွေလဲစုပ်ပြဲပြီးတေသူလဲတင်ញိုင်းကုန်းလူအများရှိမှာမင်းတို့ရှိလို့တင့်တယ်ရဲ့လားကာကန်ရှင်တွေလဲအချုပ်ထဲမှာဝင်ရအောင်တမရှိတော့တယ်ငါမင်းမယ်မှန်မှန်ဖြေမလားမှန်မှန်ဖြေရမင်းတို့အားလုံးမှာအပြစ်ရှိလားမရှိဘူးလားအားလုံးတယောက်မှအတန်မထွက်ကြဘူးဦးစင်အောင်ဆိုင်ကအားလုံးရဲ့မျက်နှာကိုစစ်စစ်ကြည့်လိုက်ပြီးတော့အာနီလာပါစက်မပါဘူးလားကွာဟမ်ရှိပါဖေဟာဟိုကောင်ခင်ရွှေရှိပါဖေဟာကြော်ဝင်စိတ်မောင်းလှောင်မောင်းငခွေအပြစ်ရှိပါလေဖေဟာသိကြတယ်နော်မှန်ပါဖေဟာအခုတေသူကမင်းတို့နဲ့ဘာတော့လဲအဖွားပါဖေဟာအဖွားရဲ့လောင်းကိုဒီလိုလှုပ်တာမှန်သလားမှားပါလေဖေဟာကျင်းသိမှားလားမှန်ပါဖေဟာမှားမှန်းအပြစ်ရှိမှန်းသိရင်ခိုးဘက်ကိုလှည့်ပါအဲ့နောက်မှာတော့ကလာသာကြီးတွေကလေးအဖေလူသွန်းတွေကိုတယောက်ကြိမ်ငါးချက်စီစော်ပြစ်လိုက်တယ်။ဦးစင်းအောင်စိန်တော့ဒိန်းတော့မပြောနဲ့ရွာတဲ့ခါရွာနေချုပ်ဆက်ကလူမိုက်တွေတောင်မှဖိမ့်ဖိမ့်တောင်ကြောက်ရွံ့ဒေသကြတာ။အားလုံးကိုငါးချက်စီပြင်လိုက်တာကော့နေတာပဲ။နောက်တစ်ခါအာသူဝတွေကြာရင်ဒါမျိုးလှုပ်အောင်မလား။မလှုပ်တော့ပါဘူးဖေဟာ။အေးလှုပ်ရင်လည်းငါကြိမ်လုံးစားနဲ့နှစ်ပါးသွားရမှာပဲ။ဒါငါတို့မြမရိုးရာဒလေမဟုတ်ဘူး။ဟိုနိုင်ငံသားမှာတော့အာတဝချတော့တနက်ဖောက်တာတော့မင်္ဂလာဆောင်နဲ့တနက်ဖောက်တယ်တချို့လူမျိုးကြတော့ရင်ထုငိုရ
ခွေးဖြစ်ပါပြီဆိုပြီးတော့ကျင်းသူကခွေးလိုဥပြီးတော့လေးဝက်သွားရတယ်။ငါတို့မြန်မာလူမျိုးတွေရဲ့နာမှုတလိမ့်မှာတော့ဒါမျိုးမရှိဘူးကွာမလုပ်ရဘူး။တေးတာကိုမပြောရဘူးမတင့်တယ်ဘူးကွာ။တေးတာကိုကြည့်ပြီးတော့ငါလဲသူတို့တေးတယ်လို့ပဲတနည်းတရားအောင်မှာပါလားဆိုတော့အတိတရားညံတရားထားပြီးတော့အာသူဘမတင့်တယ်တဲ့နာမှုကိစ္စကိုသူဘတင့်တယ်အောင်လို့အကျိုးရှိအောင်လုပ်ရတယ်။နားလဲကြရလား။မှန်ပါဖျား။ဖွားကြံယောက်ျားဖះဦးစင်ဂရင်တလုံးကြည့်လို့မှန်ပါဖះမနဲ့ပြန်လက်သမားနဲ့စီစဉ်ပြီးတော့ကြောင်းကိုအပ်ပေးပါမယ်ဒါမျိုးတွေလည်းကြုံခဲ့ရပါတယ်ယဉ်ကျေးမှုစစ်ကိုမယဉ်ကျေးမှုဖြစ်အောင်လို့လုပ်နေကြတယ်မယောင်ရစိတ်လုံးလုပ်ကြတာဒါရွာတလိလည်းမဟုတ်ဘူးရက်တလိလည်းမဟုတ်ဘူးမြမရိုးရနားမှုတလိလည်းမဟုတ်ဘူးငမှုငယူးတွေတောင်းကြနေတယ်လို့ပါဆော့ဆော့တော့ကကြည်ရဩကရတဲ့ဦးပြိုင်းရှိကတော့တင်းကျိုင်းဝင်လမ်းပေနေရာကန့်ရှိကိုဂုံအုတ်ခင်းလန်းလေးတောင်းတောင်းတနေနဲ့လှုပ်ချင်တယ်။ဒီမှာနေမဲ့တချို့လူကြီးတွေကကန့်ကွက်တယ်။မောင်ပြိုင်းရှိပြားပါကြီးော။မင်းကရွှေတစ်စစ်တင်းကျိုင်းအဝင်လမ်းမကြီးကိုဂုံကြောက်လန်းခင်းမလို့ဆို။ဟုတ်တယ်ပါကြီးရ။တင်းကျိုင်းဝင်လန်းကမိုးရသည်ရောက်ရင်ပွတ်ထားပြီးတော့လဲကြချော်ကြသွားရခက်တယ်။နှွေးဆိုရင်လည်းဖုံးတထောင်းထောင်းနေပြ။အာသူဘလိုက်ပို့သူတွေဖုံးနေရှုနေကြရလို့ကဘွန်ကြောက်ခွင်းလည်းလုပ်ပေးမလို့ပါ။ပေါင်ပြန်ရှိမလုတ်ကောင်းမလုတ်နဲ့။ဗျာမလုတ်ကောင်းမဟုတ်လား။ရှေးထုံးစံကတော့တင်းချိုင်းအဝလန်းကိုတတ်တာရရဖြစ်အောင်လို့မလုတ်ပေးကြဘူး။ဘာလို့လဲ။လမ်းကောင်းရင်မကြခဏတေသူတွေလာကြမှာမို့လို့ပဲ။ဘာကြီးအေးပြော။တင်းချိုင်းအဝလန်းအခုလိုမကောင်းတော့ရော။တေသူတွေမလာဘဲနဲ့နေလို့လာပြဟင်။အသေးစိတ်တာအသေးကျဲတာကသူ့အကြောင်းနဲ့သူပါဘာကြီးရ။ဒီမှာနေမယ်တခြားတက်ကြီးနှုတ်ကလည်းဝင်ပြောတယ်။မောင်ပြန်ရှိအဲ့ဒါကိုနမိတ်လို့ခေါ်တယ်။ရှင်လန်းကောင်းရင်လည်းအသွားများကြတာပဲ။တေးလန်းကောင်းသွားရင်လည်းလူတွေမျက်မျက်လာလိမ့်မယ်လို့ရှေ့ရှေ့လူကြီးတွေပြောထားလည်းရှိတယ်။ရှိသေးကွာမောင်ပြိုင်။ပြောပါအောင်ဦးကလာကြီး။တင်းကျိုင်းဝင်လန်းကိုလန်းကောင်းအောင်ပြင်ပြင်းတဲ့လူခိုက်တာများတယ်။ဘသူပြောတာတော့များ။ရှေ့စကားပဲကွယ်စဉ်းစားပြီးလုပ်ပါမောင်ပြိုင်။ကျွန်တော်ပတ်စံနဲ့ကျွန်တော်ဂုံကြောက်တွေဝယ်ပြီးတော့ကုသိုလ်ပြခင်းပါပါ။လမ်းမှန်ရင်တော့တေးတဲ့လူသွားတယ်လမ်းအာသူပွားချတဲ့လမ်းရောရှင်နေတဲ့လူတွေသွားတဲ့လမ်းမှာခလုတ်ကျင်းကျိုင်းမရှိဘဲနဲ့ချောင်းဝင်ဖြောင်းစင်းနေရင်ကောင်းတာပဲဥစ္စာလမ်းခင်းလမ်းလောက်တာအပြစ်ရှိလားဗျာတင်းကျိုင်းအဝင်လမ်းကိုပြောနေတာငါဗျာခတ်ပါကွာခိုက်ခိုက်တေးတေးဗျာကျွန်တော်လက်ထက်မှာတော့တင်းကျိုင်းအဝင်လမ်းကိုနှွေမိုးဆောင်သွားလို့ကောင်းတော့လောက်ရမှာပဲအဲ့ဒါလို့ကျွန်တော်တည်ရင်နဲ့တေးပါစေမင်းတော့ဘဝမောင်ပြန်ရမင်းကရက်ကွက်လူကြီးပဲဥစ္စာလုတ်ပေါ့ကွာတကယ်လေကိုပြိုင်ရှိတယောက်လက်တွေအကောင့်တွေပေါ်ခဲ့တယ်။ကြောက်တဲ့ကားကြီးတွေနဲ့ခမွန်ကြောင်းတို့ကြောက်ရင်တွေကိုဝယ်ပြီးတော့လမ်းခင်းလုတာအုပ်စုနဲ့တင်းကျိုင်းဝင်လမ်းကိုဆောက်လုပ်ခဲ့တယ်။တချို့ကလည်းဒီလိုလိုလိုအပြစ်ပြောရတယ်။ဗျာရှိတက်ဆိုးရှိမှမဟုတ်ဘူးတဲ့။တချို့ခေလုံငယ်လူရွယ်တွေနဲ့နာယီကူညီမှုတင်းကလူတွေကလည်းဗျာရှိလုတာလုတဲ့နဲ့လုပဲလို့ချီးကျူးကြတယ်။ဗျာရှိကအရန်ကာရောတော့မလုပ်ဘူး။ဒီတင်းကျိုင်းအဝင်လမ်းမလုတ်ခင်မှာရွာဦးကျောင်းကဦးစင်းအောင်စင်ကိုအရင်ရှောက်မပြီးမှလုတ်တာလမ်းပြင်မလို့ပါဖေ။ဘယ်လမ်းတော့ရွှေတဆုပ်တင်းကျိုင်းအဝင်လမ်းမှာဖေ။မိုးမှပေါ်ထပြီးတော့နှွေမှဖုံးဆောက်မှကျင်းခလုတ်တွေဖြစ်နေတော့ပါဖေ။လုတ်နေကွာ။ရွာထဲကလူကြီးတချို့ကတော့တင်းကျိုင်းအဝင်လမ်းကိုမပြင်ကောင်းဘူး။ပြင်ရင်အစ်စ်လုတ်ရင်လုတ်တယ်လို့ခိုက်တယ်လို့ပြောနေရဖေ။အဲ့ဒါဟုတ်ပါသလား။မောင်ပြိုင်ဖေ။လမ်းပြင်တာကောင်းတဲ့လှုပ်လားမကောင်းတဲ့လှုပ်လားကောင်းတဲ့လှုပ်လို့မြင်ပါတယ်ဖေ။လူသွားလမ်းနဲ့ဖျားသွားလမ်းနဲ့တင်းကျိုင်းသွားလမ်းနဲ့နတ်လမ်းဘယ်လမ်းမျိုးကိုပဲလှုပ်လို့လှုပ်သူရဲ့စေတနာမှန်ရင်ကုသိုလ်ရတာပဲ။အများတော်လည်းအကျိုးရှိတယ်။တရားမင်းဥမာကလည်းလမ်းမျိုးစုံလှုပ်ပြီးတော့တိတော့တရားမင်းဖြစ်သွားခဲ့တယ်။ဘယ်လမ်းမဖြစ်ဖြစ်ကျင်းကျိုင်းစုံအောင်မရှိပဲသွားလို့လာလို့ကောင်းအောင်လှုပ်ရင်ဒါကုသိုလ်ပဲကွာ။ဒါကမလှုပ်ပါနဲ့လို့တားရင်အကုသိုလ်ပဲနားလေလား။မှန်ပါဗျာ။တွားလှုပ်ဆရာရှိတာလှုပ်ဒါအများကောင်းကျိုးပဲ။ဒါကြောင့်ရေးရေးလှုပ်တယ်။ရုံရုံကြီးကြီးလှုပ်တယ်။တေးပြီးရင်တော့တကြမင်းဥမာကနေရာကိုလိုချင်လို့မဟုတ်ဘူး။နာယီကိစ္စတွေချွချွမွမွေကားရောလူရောဝင်လို့ထွက်လို့ကောင်းပါစေဆိုတဲ့ရည်ရွယ်ချက်နဲ့လှုပ်တာ။တပတ်ပဲကြာလိုက်တယ်။ကာနစီရှောင်လို့ရတဲ့ကဘုံကြောက်ချောလန်းရွှေတဆုပ်တင်းကျိုင်းအခွင့်မှာတင်းနေတက်တက်ဖြစ်ပေါ်လာတယ်။မမတင်းနေတိတ်တိတ်တိတ်လမ်းပေါ်ဗျာ။နာရီလာကြတဲ့အာသူမကာရောလိုက်ဖို့တဲ့ကားရော
အခုအထဲကိုချုပ်ချုပ်မွေ့မွေ့ပဲဝင်သွားလို့ရပြီ။ကားတွေရပ်ဖို့အတွက်မြေကျဲကိုမျက်ခြုံတွေရှင်းထားပြီးလို့အာသုဘလာကြသူတွေဝန်းသာကြတယ်။ကားသမားတွေကပို့ပြီးတော့ကိုပြိုင်းရှိကိုကျေးဇူးတင်ကြတယ်။ဒါကိုကြည့်ပြီးတော့အလှူရှင်ကုတို့ရှင်ကိုပြိုင်းရှိကြည်နူးလို့မဆုံးတော့ဘူး။ငါပဲတည်တည်ငါအမေပဲတည်တည်ငါဇနီးပဲတည်တည်ဒီချွတ်တဲ့စုပ်တင်ကြအဝင်လမ်းကနေဘေးမသိရံမခကားတင်းဆောင်လဲပြိုခြင်းမရှိပဲနဲ့လိုက်ပါပို့ဆောင်သွားကြရရင်ဒါကောင်းကျိုးပဲဟောကြည်နူးလို့မဝသေးပါဘူးဗျာရက်ွက်လူကြီးလမ်းလှူရှင်ကိုပြန်းရှိတယောက်ရုပ်တရက်ပဲတေဆုံသွားတယ်တေပုံကလည်းမြန်လိုက်တာမြို့ပေါ်အစည်းအဝေးကနေပြန်လာပို့လုံးတာနဲ့ရေခိုင်ရေနှစ်ခွက်တောက်ပြီးရေချိုးပစ်လိုက်တာအဲ့ဒီမှာပဲဖြုံးကနေပဲပြစ်လိုက်ကြတော့တာဘုံဆိုတဲ့အတန်ကြားလို့သူမိမမတောင်းခင်ပြေးကြည့်တဲ့ခါမှာတော့ရေအိုးပင်နားမှာမှောက်ရက်လဲပြီးငိမ့်နေတယ်လာကြပါအောင်တော့ကိုပြိုင်းဘာဖြစ်မှန်းမသိဘူးခေါ်လို့မရတော့ဘူးအမလီလောက်ကြပါဦးအောင်ကိုတန်ခေါ်တန်ကြောင့်အိမ်နီးနာချင်းတွေရောက်လာတော့ကိုပြိုင်းရှိတတိမရတော့ဘူးကားငါးပြီးမြို့စေယုံကိုအမြန်ပို့ကြပေမဲ့စေယုံရောက်တော့အသက်မရှိတော့ဘူးနေပူထဲကပြန်လာပြီးတော့ရေခဲရီတောက်ရေကောက်ထုတ်လိုက်တော့အပုံနဲ့အေးတဲ့ဆန့်ချီပြီးတော့ကိုပြိုင်းရှိတေးသွားပြီဆိုတဲ့တင်ကြတော့ဘာကြီးအောင်တို့ဘိုးဘွားစာတို့ဦးကလာကြီးတို့ရှေ့လူကြီးအုပ်စုကမျက်နှာကိုမဲ့ပြီးတော့ကောင်းတညင်းညင်းလောက်ကြတယ်ငါတို့ကြိုးပြောတာပဲကွာတင်းကြိုင်းဝင်လန်းကိုကြာကြာနာနာမဖြစ်ပါစေနဲ့မလို့ကောင်းမှုခိုက်တယ်လို့ဒင်းကနားမမထောင်တာမနာယူပဲကိုကွာရှေ့ထုံးလည်းမပဲနဲ့ဈေးသုံးလည်းမလွယ်နေတဲ့ခေလူငယ်တချို့ပြောရကြက်ပါတယ်ကွာငါကလူကြီးပဲကွာငါလို့ရင်ဖြစ်တယ်လို့ငါငါဆိုပြီးတော့တဲ့အထင်ကြီးတာကိုအမျိုးမျိုးလဲရက်ထဲရွာထဲမှာဝေဖန်ကြတယ်ကိုပြိုင်းရှိကိုရှုတစ်စစ်တင်းကြိုင်းကခေါ်လာတဲ့ဘလို့ခေါ်လာတော့ဟဲ့တင်းကြိုင်းအဝင်လန်းကောင်းသွားလို့ကျေးဇူးဆက်ချင်လို့ခေါ်လာတဲ့ကောင်းမဘသူကခေါ်လာတော့ညီးလေညီးလင်လေတင်းကြိုင်းကောင်းကတဆေတရွေတွေခေါ်တာကျေးဇူးတင်ပါလို့ဖះဖះငါဒီတစ်ခါပဲကြားတယ်မိငိမ့်တော့ရယ်နေလဲကျေးဇူးတင်ပြီးတော့ခေါ်ရင်ကောင်းမယ်ဟဲ့အနာကြမဝမ်းတော်လာမရဲ့ငါကိုခေါ်မှာမဟုတ်ဘူးနေလင်တင်းဝင်းကိုခေါ်မှာနေလင်ကရက်ွက်ဥက္ကဋ္ဌကိုဖားပြီးတော့တင်းကြိုင်းအဝင်လန်းလှုပ်တော့ကဝင်လောက်အားပေးနေတာလေကျင်းတိခေါ်တော့မှကောင်းမှမုတ်ဆိုးမှဖြစ်ဖို့တော့နိုင်ပိုင်းမလို့တော့တယ်အားရအောင်ဝိုင်းကြည့်ကြပြီတော့ဟဲ့ဟဲ့ငိမ့်တို့ဖော့ဖော့ဖော့ဖះဖះတံမုတ်တွေသမုတ်တွေအဲအဲအဲနောက်ဘာလဲရင်မိချမ်းနောက်အဆက်ကကလားမေအုံးများတဲ့ဘာနေ့အလင်ကလားမေအုံးများလားအဝီစည်းကိုတိုက်ချင်းပြစ်ဒုံပြန်နဲ့လိုက်သွားမယ်အနာချာမှမိချမ်းပြောနေကြတာပေါ့ဗျာရှင်းရုပ်ပါတွေကရင်းနှီးချမ်းဝိုင်းဖွဲ့ပြီးတော့ပြောနေကြတယ်ဩကရာကိုပြန်ရှိပြီးသွားရင်တော့တင်းကြိုင်းအဝင်လမ်းမှာဝိုင်းလောက်ကြတဲ့တောင်ရွှေအောင်ပေါင်းလှဝင်တင်ဖင်နဲ့ယာယီမူကိုစိုးဝင်းကြီးတို့လိုက်ရတော့မယ်ဆိုပဲကိုစိုးဝင်းတို့ကတော့အစားတော့မပြတ်ဘူးဖျားရှိကိုပရိစိတ်ပြီးတော့30ပုံကိုညစဉ်အမြဖေးဖို့တယ်တောင်ရွှေတို့အောင်ပေါင်းတို့ကလည်းအတော့မပြတ်ကြဘူးဦးပြန်ရှိအာသူဘချရတဲ့နေ့ကလည်းစီကားလိုက်တာမြို့ပေါ်ကအုတ်ချုပ်ရင်မှုတွေပါလိုက်ပို့ကြတယ်ဟုတ်စင်အောင်စင်ကတော့မိတ်ပါတယ်ဗျာရှိအခုလောက်ဆိုရင်တော့နှက်ပြီရောက်ပြီနှက်သမီးတွေနဲ့ပြောနေရော့မယ်တဲ့ဗျာရှိမိမမိမုံကတော့ဟုတ်ပါမလားဦးစင်ရယ်မယုံရင်နေမှလိုက်သွားပြီးကြည့်ပါလားအမလီဖွတ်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 ကိုဗျာရှိရယ်လမ်းပြင်းနေကုန်တဲ့ရင်ကတေသွားတယ်ဆိုပေမဲ့မိတ်မသွားပဲနဲ့ပို့ပြီးတော့ချီးမွမ်းလာကြတယ်အံ့ဩဖို့ကောင်းတာကပေါ်လာတယ်တင်းကြိုင်းဝင်လမ်းမပြင်းဖို့အတွက်ကန့်ကွက်တဲ့လူတွေပြီးတော့တင်းကြိုင်းပြင်ပြီးမကြခင်တေသွားတဲ့ကိုပြိုင်းကိုအမနာပါပျော့ပျော့ဝေဖန်နေကြတယ်။ရှင်ယုတ်ဝါဒီဥုံဗျာရှိရက်လဲပြီးနောက်နေတွေးတုံးနေတယ်။ဥုံရက်လဲပြီးနောက်နေဥခွားတို့ဝမ်းလျှောပြီးတော့ဒေးပြန်နေ။သူတို့ဖွဲ့က၃ယောက်ပဲကျန်တော့တယ်။ဥထုံညာဖိုးကတ်ဆောင်တဲ့ဥကလာကြီးအခုသူတို့တော်တော်လေးကိုလှမ်းနေကြတယ်။လူနောက်လူပြောင်တွေကရောယာယမှုဆုံးဝင်းကြီးကရောဘာကြီးထုံညာဟေးဘာတော့ကွာဘာကြီးလက်သတိထားအောင်တော့ဘာကောင်ငါကသတိထားအောင်မှာတော့ကွာဆိုဝင်ကြီးဘာကြီးတို့အုပ်စုကပြောတယ်မဟုတ်လားဗျာတင်းကြိုင်းအဝင်လမ်းပြင်နဲ့ကျုပ်တို့အုပ်စုတယောက်ပြီးတယောက်ဗျမ်းရှင်နောက်ကိုလိုက်ရတော့မယ်လို့လေဒါကတော့ကွာအခုကျုပ်တို့အုပ်စုကမလိုက်ရပဲနဲ့ခင်ဗျားတို့ရှင်ယုံဝါးတွေအတွေးခေါ်လွဲချော်နေလူတွေပဲတယောက်ပြီးတယောက်ရွှေတိဆုပ်တင်းကြိုင်းရောက်သွားကြပြီပြီးတော့တွားလေသူဘာကြီးအောင်နဲ့ဖိုးခွားတို့တို့ကနှစ်ထင်းကြီးဒေါ်နဲ့ထဲကိုဝင်ပိုးပြီးပြောတယ်တဲ့ဘာပြောလို့လဲကွာကြံခဲ့တဲ့ဘာကြီးထုံညာနဲ့ဖိုးကလာဖိုးကဆုံကိုရက်လှည့်ပြီးမကြခင်မှာပဲ
ရွှေတဆုပ်တင်းကြီးကိုအရောက်ခေါ်မယ်လို့ပြောဟဲ့ရွာရိုးမသားတွေလူလုံးမသားတွေအမျိုးရုပ်တွေစက်တည်မရှိတဲ့စကားတွေလာပြောတယ်ကွာအမလီမြတ်စွာဘုရားလမ်းလိုက်တာငှက်ရုံမှာအဲ့လိုပြောနေချိန်မှာငှက်ကတကောင်ကထအောင်လိုက်လို့လမ်းဖြတ်သွားတယ်ဖော့ဖော့ဖော့ဖေးရဖေးရဘုတော်ဘုတော်အဲ့လိုနဲ့ဖះသာရုပ်ပြီးပြေးတယ်အသက်ကြီးနေတဲ့တော်မှာတိတ်ဖို့ကြောက်တော့မယ်မတည်ခင်မှာကောင်းတာလို့သူတွေကိုအားပေးဖို့မစင်သာဘူးရိုးရတယ်လည်းမဟုတ်တဲ့အကျိုးမဲ့တဲ့စကားတွေနဲ့လူပြင်းမှာအချင်းကုန်နေကြတယ်လို့ဝေဖန်ကြတယ်ဒါပေမဲ့လေတက်ကြီးစကားတက်ငယ်ကြားဆိုတဲ့စကားအတိုင်းရိုးရပြောရင်တော့လူမျိုးပြောင်းမယ်တဲ့နိုင်ကိစ္စနဲ့ပတ်သက်လာရင်တော့ရုပ်တိမရှိတာတွေကိုတိတ်လည်းအယူမသိကြပါနဲ့ရဲရဲစွန့်ပယ်လို့ရတာကိုပဲရဲရဲတသားပဲကြပါဒါပေမဲ့လေအတင့်တော့မရဲကြပါနဲ့ဘာလို့လဲဆိုတော့မဖြစ်နိုင်ပါဘူးလို့မှတ်ယူတွေးထင်တာတွေမျက်စိရှိမှမှအမှန်တကယ်ဖြစ်ပြသွားလို့ပါဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့သူ့ပါဆိုတဲ့ဇာတ်လမ်းလေးပြီးဆုံးပါပြီနားထောင်သမိတ်ဆွေများလည်းကိုယ်စိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ